阿斌你玩嘞，你又看了一千多遍，我千多几个啊。昂都昂都，天哇鸟哇！昂啊哈啦，不对。昂都昂都，哇鸟哇！他今天嘛是阿林来读过说他了吧？回答，可鲁干的回答。阿妈完了吧？十七麦给嘛？你现在阿家不喏？阿老嘛？十七麦给嘛？完了吧？好吧，哎，牛力三百八，完了吧？买了，我嘛，阿威，热，阿米吧，热个三百多，阿妈没背到的。来，我嘛。哦，沙贝宝宝嘞，牛力是沙贝宝宝嘞，麦杜，这麦杜啊是，我阿爸，我阿爹沙贝宝宝嘞，你我阿爸嘞，宝宝嘞，我们嘞，来我嘛，哦 ，sorry， 我阿爸呗，牛力沙贝吧。对大脑个胃囊也转，腹弯撇多吧嘞？那腹弯嘛，过去那过来几不都过给你撇尾巴过来几？啊，这个的过来几样多吧嘞？啊，好。三杯菜嘛。三杯菜，弯腹吧，怎么样？哦，这把给，这把给啊！哦，下面老板的，那好玩吗？水泥山那都好没玩。那干嘛玩？嗯，在哪里嘛嘞？在平安机关啊，有你稍微拜托我吧嘞，是不？万福吧，那万福吧，在哪里嘛嘞？是不？啊，其实这来离这离了俺那边，太远了，来西路线嘞，啊。万福吧，过这三百八，万福吧先。你现在干那个是敲门给你说呀，对不对？是敲门给你说呀，对不对？你现在的我记得我有多呀，喏，那你眼高你吧，你记到你的是吧？不要体会吧，福万嘛，不要体会，对不对？那福万嘛嘞，三百七嘛嘞，六百三百八。这里哦，将来引起的温度吧啦，你现在都没有扫门的工作了。Fight 完吗 ？Fight 完吗？努力发挥出来，后边还得干什么？还得引起完呢。哦，公墓打引起起完的多不咯？我起完了吧？啊，万飞吧，那万飞吧，万飞都三百八先。
想到呀，怎么出他现在？怎么是跳跳舞啊？那你知道你的是吧？这个没准吧，我是这个表达吧，这个表达吧。那你啊 ，EU 是说他那个啥子马屁了，咋办嘞？光读不能，这边克罗格那发达，人家那样那发达，光读吧。啊，餐厅干嘛？现在那读书也得要是压来的，发达吧？他得经济能得要是压来的，现在。是啊，干嘛嘞？哈，都要去尾巴，带过出他的毛宝，带昂吉吧，带昂吉吧，带过出毛宝，光出啊！那个学青龙湾来分营的公民啊，别话嘞，张大哥他连着嘛，立马来当开那个代表人就了。小表你啊嘛先，小三你啊嘛，公民都啊哎，县里我那员工招些啊，都啊县里做的来分来，那你有了嘛几个？那你个哦。他说三年了，他说三年了，哇，你给跑吧。都也赚了九十亿。小三年了吧？说阿妈个？我快吧，过去啥子吧？哦，买了一箱高米吧嘞。哦，不要给我交表，给来点钱嘛，我一抓的，我啊，这都没得多吧的，都废吧，不要交表给那个，不要安尼，都废吧，废就外些啥子钱嘛，俺都个太米个，太贵个啥米变来的，俺都那边好贵些，太金个个啥米变来的，俺都吧。玩死我了，去青龙啊！哦，不要提尾巴，是吧？都尾巴，啥比谁嘛？太难了，这么你是这么提的了吧？老板嘞？不要，你别骂你，再那么俺们吧。叫俺们家的爷爷的伯叔伯让兄弟，他叫俺们，他叫俺李梅家的伯叔奶奶，俺们家的伯叔兄弟，东里伯老七呢吧？不要去尾巴，塞嘴巴，俺们生那么把心里现在当是吵的嘛，人家多大哪里好办的，人家完了吧，有个业务那不就完了没吧？啊，风不咯嘞？风啊，烟不离了嘛，我嘛啥的不离吧嘞。那么这个老虎我都能买烟，现在。哦，就奥干的，没啦，对，快对吧？哈哈哈哈哈。那老马就一年就回来。啊，本来的路都用嘛了，用来呀，别嘞，皮皮裤裤的穿了嘛。有的今年不得干了。那没好尾巴嘞，人家都要六零哎。啊，六是哪嘞？公腿是哪啦？多快吧，俺们那里嘛。有的皮裤啦，到我们这三都买，俺们不行。怎么吃？打的快吧的。是炒麦贝啦，好吧嘞，是炒麦给嘛，你现在都没有嘛，是炒麦给你烧了，加了嘞。他，他没讲啦啦，我阿没讲啦啦。哪条？沙贝吃嘛？沙贝吃嘛？快，打吃嘛？怎么阿没干的了？石头嘛，阿没吃娃娃嘞。好。都怪你啊！我嘞，我吃。啊！好给。三个。没把握，我吃多少？我吃多少？大青菜八三东麦，拿麦来先。三百。我吃。三百。我吃，再多吧。
ငါနဲ့လည်းတွုံးမှာတွုံးမှာဟုတ်ပါတယ်တမက်ငါမက်ကနေ73မက်ငါမက်ရောက်ပါတယ်ခုရိုးလေးစားပေးပါကျောင်းတက်ရငါတိုင်းတုံးမှာခုပြန်ပြီနော်အော်ခုချောင်းပါဟာဘူရောဟာဘောကင်းကြီးလည်းကွာဦးအောင်ရဲ့ဝါကြီးဆိုဟိုင်းနဲ့ဘူးတေးပိတ်ထားတယ်ပဲကောင်လေးဘလော့ကာတော့ရှယ်ပါပဲတော့ရှော့ပြီရှယ်ပါပဲရှယ်ပါပဲစစ်မဖြစ်နေလားရှယ်ပါပေါ့ဘာလဲသာပဲတော့ကောင်းတော့ပါဟုတ်ကြာခိုင်နေဖိုက်တာပြီးပါဗျမျိုးလေးစားပြပါဟုတ်ပြီကွာဟုတ်မင်းကောခေါနာခေါနာနဲ့ဘယ်ဘီလာနီယကိုလက်ကြီးလိုက်ကနေရောက်လာတာပါတဲ့ကိုလက်ကြီးလိုက်ပါကြည့်ကြပါအထစ်နဲ့ဘယ်သူတွေလဲတဲ့ကိုအထစ်ကိုအထစ်ကောင်းလေးကိုမတာကိုကြိတ်ကလာပါအာဟိုဘက်ကတော့မျိုးလေးចောင်းတိုက်အာမှန်လေးအောင်သူပါမှန်လေးကအင်ဂျီဖတ်ထားတဲ့ကစားသမားဖြစ်ပြီးတော့အောင်သူကကိုအောင်သူကတော့ဟိုကဟိုကဟာဟိုက်ကျင်းကြပါကွန်ဆန်ဘလော့တောင်မရဘူးအိုးအိုးအမေကမကောင်းဘူး။ဟောအဲ့ဒါပါပဲ။6မှတ်73မှတ်ပါ။အခုမှအမှတ်ချက်ပါ။အဲ့လား6မှတ်73မှတ်ပါရှင်။ဟုတ်ပါရဲ့။ညမှောင်ပါ။ဒီနေ့အဲ့ဒါဟုတ်တယ်ရဲ့ပြုလာပြီ။လင်းထိုင်ပြန်ပါရဲ့။ကိုအောင်လေးရဲ့ခရိုကတော့အမှန်လိုက်3000မှတ်ဝန်းလိုက်တော့ပါရဲ့။73မှတ်6မှတ်ပါရှင်။ဦးချမကိုပြောပေးတယ်ရှေ့ရဖြေပေးလို့တဲ့။မမြိုင်ပါဘူးနည်းနည်းဟဲ့ကျွန်တော်ကတော့ကြောင်းတိုက်ကအပြောအပြောအဲ့ကြောင်းတိုက်ကအပြောခက်နေရလားတဲ့အပြောခက်နေတယ်ဆိုပြောတယ်နော်အပြောခက်တာအပြောခက်တာမဟုတ်ပါဘူးအတီးလေးခက်နေကြတာဒါပေမဲ့တော့ချင်းလုံးဝါသနာပါဆိုတော့ချင်းခက်ရတိုင်းပျော်နေရနေမှာဟဲ့လဲလဲကျွန်တော်တို့ခက်စူးစမ်းမှုအားနည်းရလားတဲ့ဘယ်ရနော်ကြပါလေ။ဘွားချင်းတို့နဲ့တွေ့ရင်တော့အတင်းနိုင်ရစီလိုပဲဖြစ်တော့မယ်။ရှင်ပါလေ။ခုနှစ်မှတ်73မှတ်ပါရှင်။အာနှစ်ဖက်လုံးကတော့မဆိုးဘူးလား။မဆိုးဘူးနော်။ဘာဖို့လဲလွတ်လာမှောင်နေလို့တဲ့။ယောက်ကဓာမီနဲ့ထိုးကြည့်။မှန်တာပဲ။အာကြရင်မှတ်နော်။ဒီနေ့ရောဒီလိုစာပေတရားလုပ်ရအောင်။စာပေ။ဒီလိုရအောင်။73မှတ်5မှတ်ပါရှင်။ကုညီရည်လေးတဲ့ဟုတ်ကဲ့ပါ။ပျော်ခက်တယ်လို့တော့မဟုတ်ဘူးပေါ့နော်နှစ်ဖက်လုံးချူချူဆဆခက်နေကြတယ်ကိုကချစ်တော့ကိုကချစ်တော့ဆိုတော့ဒီမှာလက်ကနေဟုတ်ပြီအာဒီကုတ်ကလည်းဘုရားပေါ်နေတာဒီဟုတ်တယ်တော့ဘုရားကိုထိုက်ရတယ်လည်းမဲတယ်ဘုရားမဲအဲ့တော့ခုနလက်ကကောင်းတယ်ဒီကောင်ရောက်လာလို့မဲပါဟုတ်တယ်ဟုတ်တယ်သွားလိုက်တော့မှန်တော့ည6နာရီကျော်လာပြီဟုတ်တာ6နာရီကျော်နေတာအားမရဘူးအဲ့လိုပဲအဲ့လိုကြံရမှာတော့အခုမှကံပေါက်ခုမှတော့ကံပေါက်သူ့တွေ့သွားတယ်လို့ပဲပြောတာဒါပေမဲ့ဖြစ်တယ်ပါလေဟာမလုံနဲ့7ဟုတ်ပါနော်အခင်းဝမ်းကြည့်နော်ဒါရီကထိုးလိုက်တဲ့ဗျာနားနားလို့ဖြစ်နေလို့နည်းနည်းတင်လိုက်ရပြီနော်ခချင်းရပြီချင်းညူလားချင်းချင်းကိုပိတ်သွားတာချင်းညူလားချင်းညူတယ်ဟိုမှာကောက်ပြီးကောက်ပြီးအရှေ့ကနေရှာနေအောင်ပစောင်းနေထိုးကုန်ပြီမကြားလိုက်ဘူးမကြားလိုက်ဘူးအောင်သူခရိုစကီးလည်းကောင်းပါလေတဲ့ကင်းကက်ကင်းကက်ဟုတ်7မှာ7ဟုတ်7မှာရှင်7ဟုတ်ပါဘူးဘူးနဲ့ငါပိုင်နေတွေ့မှုပါလေအပြင်မှာချင်းဝင်တယ်ငယ်ငယ်ရေးတယ်မိုက်ခိုင်ရမှာတွေ့ပြီအပြစ်မှလည်းလူချင်းနဲ့တွေ့ချင်းစလုံးမှာခဏခဏတွေ့ကြပါလေသူတို့လာလိုက်တွေ့ကြပါလေမမီမျိုးပါဒိတ်တာပါမမီမျိုးဒိတ်ကြရပါနှလုံးနဲ့ပဲကြည့်နော်အာမတ်ဆက်ကြပါလေကိုမွတ်သားစီပောက်သွားပါလေအမတ်8ဟုတ်ပါရှစ်မှတ်ဆက်လေးမှတ်ပါရှင့်ဦးကျမဆရာကြီးလားတဲ့ဘောလုံးကလည်းချက်ကန်တယ်ဘောလုံးဆရာကြီးဟုတ်ပါဆရာမကြီးပါတဲ့ဟုတ်လားဟုတ်ကဲ့
张队不要得了，光力。光力也干起了，张队。你这回弄到啥单了？那这回得弄糯米。得了，我了，我搞了，你就搞完了了。哪一行？哎，好了。干巴外卖，要滴滴多个，给牛啦，一路吧。哦，路上干来的，威瓦吧嘞，好吧，不都来没得多买啦。威瓦来着。干好。干好。三万四里面去了吧嘞，行，你妈爷爷的都够钱，照顾去俺出差，照顾那肉路上去请假嘞，啊，路上嘞路请假嘞，我都没，路路干年威呀不，那都苦龙爸妈养嘛，是吧？嗯，蛮硬的，是的呀，是呀，别那样，别那样，你还有意愿呢？你不要往里面钻，你不要，没有，没呢。啊啦，没啦，我们批钱啦啦，把没来也来没丢哦，根本没对来着的。你把乌龟养在那边，不龙龟，你是你那边的，不龙龟拉马里。苏罗，马龙，哎，罗伯侬，我不老住那，你咋干？我侬，我爸爷嘞，你家有房哎罗？牛力三百，哎，牛力不，高龙皮松嘛说，哎，猪肉来了，猪肉哪里家？猪肉不孬，那得一百。哦，下来下来，你嘛，哎呀，我这妈看妈也没钱嘞，好的，我这妈路嘞，我这妈路咋来啦？我这路真真真真难呀嘛，贵的，阿妈吃钱了，这个怎么来钱？哦，张大哥，你我是看完了，天哪！怪呀我，怪呀我！天哪，怪！这地方不要我来嘞！主要是给我们阿姐弄菜嘞，阿姐比差嘞，是吗？怪，天嘛，平常的米阿姨打的比的，平常的哦，平常的张大哥米阿姨打阿他咯，那看下嘛吧呗。哎，路啊，路来看下嘛呗，那慢点啊嘛呗，那路来看嘛。好吧。哪里没毛的？我来找没。应该是没有，就是没有。没，应该不没有，最近那马太不了。我这马我标一百，我这马你哪里来的吧？来不吧？你那里怕来吧？哎，我这马拉吧比，哎，我这马没得的。这皮毛被挖了，都不冷了。这皮毛傲嘛不孬。啊，我先搞给你吧。就啥开嘛的，然后那里边的，好给吧先。我他妈的忙的，玩玩去吧。这里已经没接了。啊。怪，怪完了，怪蛋，怪了，怪蛋的嘞，谁蛋呀？没压心，怪蛋喏。我一点嘛先，阿七都弄好吧，那大有钱嘛。我一点嘛，哦，给我八百钱，我这八百八百的，给我八百。啊，高楼么咯，来感谢路边都没有几米台路，有五百米台路的高楼么，技术名一点嘛的。没有，我嘛不要了，我哪看那个不要的。我这都为奶娃吧的，这都奶娃吧的，是吧？都老了，技术伢也真慢些。你那里还可以钓嘞，是不是？大哈哈！没见那嘞工大吧的，工兵那里啊？是不是看见了？